မင်္ဂလာပါဇူလိုင်လ9ရက်နေ့နေ့ရက်17ရက်အချိန်ထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးကြပါမယ်။ Covid-19 ကြောင့်တရက်ထဲမှာသေဆုံးသူ35ဦးတိကျစွာလာနေပါရယ်။ရွှေကူမြို့မှာရဲစခန်းနဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ကိပုံဝိဒကို KAI နဲ့ရွှေကူမြို့ပြည်သူ့ကာကွယ်တပ်ကပူးပေါင်းတိုက်ခိုက်ခဲ့ပါရယ်။မြင့်တက်မြို့မှာအပြည့်ရဲကာလအတွင်းမှာအကြမ်းဖက်စစ်ကောင်စီကစစ်အင်အားတိုးချဲ့လာနေပါရယ်။ စာရတဲ့တွင်ချောင်းရတွေကိုကျွန်တော်သတင်းထောက်ထွန်းထွန်းဝင်းကတင်ဆက်ပေးခြင်းပါတယ်ပရောမိုးဆောင်အနေနဲ့တင်ဆက်ပေးခြင်းနဲ့သတင်းကတော့မြန်မာနိုင်ငံမှာကိုဗစ်19ရောဂါကူးစက်ခံမှုကြောင့်တရက်ထဲမှာပဲသိဆုံးသူ35ဦးထိရှိလာနေပြီလို့သိရပါတယ်အကြမ်းတ်စစ်ကောင်စီလောက်ခန်းဂျမိုက်ရင်းနဲ့အားကစားဝန်ကြီးဌာနကဇူလိုင်လ၄ရက်နေ့ညပိုင်းကသတင်းထုတ်ပြန်ကြေညာချက်ထဲမှာလူပေါင်း338ဦးကိုစစ်ဆေးခဲ့ရမှာလူပေါင်း2318ယောက်မှာ ပို့တွဲရှိခဲ့တယ်လို့သတင်းထုတ်ပြန်ကြေညာခဲ့တာပါတခွဲနမူနာ1386ခုကိုစစ်ဆေးခဲ့ရာမှာရောဂါကူးစက်မှုအစ်၁318ယောက်ကိုတွေ့ရှိခဲ့တာမို့ပိုးတွဲရှိမှုနှုန်းက20%ကျော်လာခဲ့တာဖြစ်ပြီးတော့ပြီးခဲ့တဲ့ရက်တွေကတည်းကပိုးတွဲရှိမှုပုံပုံများပြားနေတယ်လို့သိရပါတယ်တရက်ထဲမှာပဲလူနာ35ယောက်ထပ်မံတည်ဆောင်းခဲ့တာမို့ဒါဟာဇွန်လနဲ့ဇူလိုင်လအတွင်းမှာတရက်တည်း COVID-19 ကြောင့်သေဆုံးမှုအဖြစ်အပျက်စံချိန်တင်မှတ်တမ်းဖြစ်လာခဲ့တာပါ COVID-19 ကြောင့်သေဆုံးသူစုစုပေါင်းလူဦးရေ3419ဦးထိရှိနေပြီလို့သိရှိရပါတယ်ဆလဗီတင်ဆက်ပေးခြင်းတဲ့တွင်ကတော့ချင်းပြည်နယ်ဗမော်ခိုင်ရွှေဂူမြို့နယ်မှာရှိတဲ့မြို့မရေစကန်နဲ့ငပက်ကြီးကျေးရွာမှာရှိတဲ့အကြံဘက်စစ်ကောင်းစီတက်ကင်းပုန်းဝဲတွေကို KI နဲ့ရွှေကူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်မတော် SPDF ကပူပေါင်းတိုက်ခိုက်ခဲ့တယ်လို့သတင်းထုတ်ပြန်ကြေညာလိုက်ပါတယ်။ KI နဲ့ရွှေကူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်မတော်တို့ကဇူလိုင်လ၄ရက်နေ့ည၁၇နာရီဝန်းကျင်ချိန်လောက်ကငပကြီးကျေးရွာအနီးမှာရှိတဲ့အချမ်းဘက်စစ်ကောင်စီတပ်များ၊ကင်းပုန်းဝွေရနေအကိုလက်နက်ကြီးများဖြင့်ပိတ်ခတ်တိုက်ခိုက်မှုနဲ့အတူည၁၇နာရီ၃၀မိနစ်ချိန်မှာလဲရွှေကူမြို့မှာရဲစခန်းကိုလက်နက်ကြီးလက်နက်ငယ်များဖြင့်အုံပြူပြီးတိုက်ခိုက်ခဲ့တယ်လို့သိရပါတယ် ပြည်သူများရဲ့လုံခြုံဘေကင်းရေးအတွက်တိုက်ပွဲကို70မိနစ်ခန့်သာပြစ်ခတ်တိုက်ခတ်ခဲ့ပြီးတဲ့နောက်မှာတော့မိမိတို့ဘက်ကထိကိုက်ဒဏ်ဆုံးရတာမရှိဘဲအောင်မြင်စွာပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ရွှေကူမြို့နယ်ပြည်သူ့ကကဝေးတက်မတော့ SPDF ကဇူလိုင်လ9ရက်နေ့နဲ့ဆောပိုင်းကတရင်ထုပ်ပြန်ပြင်ချင်လိုက်ပါတယ်တိုက်ပွဲအခြေအနေနဲ့ပတ်သက်ပြီးအသေးစိတ်ကူတော့မြစီမသတင်းဌာနအနေနဲ့ဆက်လက်ဆောင်ရွက်နိုင်ရှိနေပါတယ် နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့ပဲခူးတိုင်းဒေသကြီးအင်းဂေါ်နေမီယက်စကံမှာယက်စကံမှုအပါဝင်ရဲမိသားစုဝင်23မှာကိုဗစ် -19 ရောဂါပိုးကူးဆက်ခံရတာကြောင့်အင်းဂေါ်နေမီယက်စကံတို့အလုံးကိုလော့ဒ်ဒေါင်းချမှတ်လိုက်တယ်လို့သိရှိရပါတယ်။ပြည်ခရိုင်ရဲပိုင်းကရက်တက်ဖတ်ဝင်2ယောက်ကအနမ်းပြောက်လို့ဆိုပြီးဆေးစစ်ရကနေတွေ့တာနောက်ထပ်3ယောက်အခုမိနစ်ကစကံမှုအပါဝင်ရဲမိသားစုဝင်16ယောက်မှာထပ်တွေ့တာလို့အမည်မဖော်လိုသူတူကပြောဆိုပါရယ်။ အိလကော်နေမီယက်စကန်လုပ်ငန်းများကိုဗကောအမတ်တုံယက်စကန်မှာတာဝန်ယူလုံဆောင်ပေးနေတယ်လို့သိရှိရပါတယ်။ဗကောမြို့နယ်မှာဇွန်လမှာစတင်ပြီးတော့ကိုဗစ်ကူးစက်ခံထားရသူပေါင်းညရာဝန်းကျင်ခန့်ရှိနေပြီးတော့၅ဦးကတော့သေဆုံးသွားခဲ့ပြီးဖြစ်တယ်လို့သိရှိရပါတယ်။တတ်မှတ်တင်ဆက်ပေးခြင်းတဲ့တွင်ကတော့မင်းတက်မြို့မှာအပြစ်ရက်ကာလာတွင်းမှာအချမ်ဘက်စစ်ကောင်းစီဘက်ကစစ်အင်အားတိုးချဲ့လာသလိုအပြစ်ရက်ကာလာပြည့်ပြီးဖြစ်တာကြောင့် တိုက်ပွဲများပြန်လည်ဖြစ်ပေါ်လာနိုင်ခြင်းရှိတယ်လို့ဒေသခံတွေကပြောဆိုနေကြပါဗျာစီရီးရဲ့မင်းတက်နဲ့အချမ်းဘက်စစ်ကောင်စီကြားမေလအတွင်းကတိုက်ပွဲတွေအပြင်းအထန်ဖြစ်ပွားခဲ့တာပါစစ်ပိဆောင်ထောက်ပေါင်းများစွာရှိလာတဲ့ချိန်မှာမင်းတက်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကဂျားဝယ်ညိနှိုင်းပေးခဲ့ပြီးတဲ့နောက်ဇွန်လ23ရက်နေ့မှဇူလိုင်လ၄ရက်နေ့အထိအပြည့်ရက်ကြီးသဘောတူညှိနှိုင်းခဲ့ကြတာပါအပြည့်ရက်ကာလအတွင်းမှာအချမ်းဘက်စစ်တပ်ကစစ်အင်အားတိုးနေခဲ့တာလို့၎င်းတို့ရဲ့မြင်မြင်အခြေအနေတွေကိုဒေသခံတွေကပြောဆိုနေကြပါဗျာ အကယ်၍တ no ိ enemy enemy him, so ုက်ပွဲပြန်ဖြစ်ခဲ့ပါကမင်းတက်စိပေးရှောင်များကိုကူညီပေးကြရန်ဒေသခံများကမြေတားရက်ခံထားကြပါရယ်အချမ်းဘက်စစ်တပ်နဲ့နှီးနှိုင်းရမှာပါဝင်ခဲ့တဲ့မင်းတက်မြို့မီမြို့ဖအဖွဲ့မှဥလောရှင်ဥငါဘူးအပြည့်ရကာလကိုတက်တန်းတိုးသားဖို့ရှိနေတယ်လို့ဆိုပါရယ်မင်းတက်မြို့ဟာချင်းပြည်နယ်အတွင်းမှာကျူးကျော်လာတဲ့အချမ်းဘက်စစ်ကောင်စီတပ်ဖွဲ့ဝင်းနေကိုရိုက်ရလက်နှက်ဖြင့်ခုခံခဲ့ရမှာအချမ်းဘက်စစ်တပ်ဘက်ကအထိနာခဲ့တဲ့မြို့တမျိုးလည်းဖြစ်ပါရယ် ဆလာဘီတင်ဆက်ပေးခြင် Four းတဲ့တွင်ကတော့အမေရိကန်နိုင်ငံရောက်မြန်မာနိုင်ငံသားတွေကမြန်မာနိုင်ငံတွင်းမှာရှိနေတဲ့စစ်ပေးရှောင်းတွေ CRPH စီးရီးန်သမားတွေတို့အတွက်ကူညီထောက်បတ်နိုင်ဖို့အတွက်အမေရိကန်နိုင်ငံနယူးဂျာစီပြည်နယ်မှာရှိတဲ့လော့ဂ်ချန်နာဖေယားမှာဇူလိုင်လ၄ရက်နေ့ကရန်ပုံွေဈေးရောင်းပွဲတော်တစ်ခုကိုကျင်းပပြုလုပ်ခဲ့ပါတယ်။အဆိုပါဈေးရောင်းပွဲတော်ကတတိယအကြိမ်မြောက်ပြုလုပ်တဲ့ဈေးရောင်းပွဲတော်ဖြစ်တယ်လို့သိရှိရပါတယ်။ရရှိလာတဲ့အလှူငွေတွေကိုစစ်ပေးရှောင်းတွေ CBA စီးရီးအသင်းအတွေကိုကုင္းထောက်ပံ့သွားဖို့ရည်ရွယ်တာလို့သိရှိရပါတယ်။

နောက်ဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တွင်ကတော့အချမ်းပတ်စစ်ကောင်စီလက်နက်ကိုင်တပ်ဖွဲ့ဝင်တွေကပြစ်ခတ်တိုက်ခိုက်တာတွေရှိနေပေမဲ့မန္တလေးမြို့အောင်မြေသာဇံမြို့နယ်ကျောင်းပေါင်းစုံတပိတ်စစ်ချောင်းကဒီကနေ့ဇူလိုင်လ9ရက်နေ့နဲ့ဆောပိုင်းကစစ်အာဏာရှင်ပြုတ်ကြရေးအတွက်ကြကြတဲ့ပိတ်ကိုဆင်နွှဲခဲ့ကြတာပါဆက်န접ဗီဒီယိုဖိုင်ကိုကြည့်ရှုရအောင်ပါ ဟုတ်ကဲ့ပါဇူလိုင်လ9ရက်နေ့နေလ17ရက်နေ့အချိန်ထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်တော်တို့မြစည်းမာဝိုင်းတော်သားများကနေပြီးတော့တင်ဆက်ပေးကြတာပါမြန်မာပြည်နဲ့မှာနေထိုင်တဲ့မိဘပြည်သူတွေအကုန်လုံးဘေးအန္တရာယ်ကင်းရှင်းကြပါစေလို့ဆုမကောင်းတောင်းအပ်ပါတယ်လက်ရှိဖြစ်ပေါ်နေတဲ့ Covid-19 ကပ်ရောဂါနဲ့ပတ်သက်ပြီးအထူးဂရုစိုက်ကြဖို့ကျွန်တော်တို့မြစည်းမာဝိုင်းတော်သားများကတိုက်တွန်းလို့ခြင်းပါတယ်နောက်ထပ်ရရှိလာမယ့်သတင်းနဲ့အတူတူကျွန်တော်တို့ပြန်လာခဲ့ပါမယ်